အားလုံးပဲမင်္ဂလာပါဗျမတွေ့ရလဲကြာပြီပေါ့နော်ကျွန်တော်ဒီနေ့ဗီဒီယိုလေးလုပ်ဖြစ်မယ်ပေါ့နော်ဗာလေဒီဗီဒီယိုထဲမှာဘာအကြောင်းအရာပါမလဲဆိုတော့ကျွန်တော်ဒီနေ့ဝယ်လိုက်တဲ့ NFT items လေးရဲ့အကြောင်းရယ်ပြီးတော့ကျွန်တော်တို့ဒီကိုဝယ်ထားတဲ့ NFT gift လေးတွေကို resale လုပ်လို့ရပြီဆိုတဲ့အကြောင်းရယ်ပေါ့နော်အဲ့ဒါကိုကျွန်တော် tutorial ဗီဒီယိုလေးနဲ့တစ်ခါတည်းလုပ်ပြမယ်ပေါ့နော်လုပ်နည်းလေးပါပါသွားမှာဖြစ်တဲ့အတွက်အစားဆုံးကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒီကိုယ့်ရဲ့ items တွေကိုလည်းပြန်ပြီးတော့လွယ်ကူရောင်းလို့ရသွားမယ်ပြီးတော့ကိုက star နဲ့ဝယ်ချင်တဲ့သူဆိုလို့ရှိရင်လည်းဒီဘယ်လိုဝယ်ရမယ်ဆိုတဲ့အကြောင်းကိုပဲကျွန်တော်ပြန်ပြီးတော့sharing လုပ်ပေးသွားမယ်ပေါ့နော်ဆိုတော့ပထမဆုံးကျွန်တော်ဒီနေ့ပြောမှာကကျွန်တော်ဒီနေ့ဝယ်ထားတဲ့ candy cane လေးအကြောင်းပေါ့နော်ဆို candy cane လေးကထွက်တာတော့ကြာပြီဆိုဒီနေ့ကျွန်တော်ဝယ်ထားတဲ့ model ကကြတော့ဒီ Wesley ဆိုတဲ့ model ပေါ့နော် Wesley ဆိုတာကလေဟို Harry Potter တွေက Ron Wesley တို့မိသားစုရဲ့family name ကိုယူထားတာပေါ့နော်ဆိုတော့သူတို့မိသားစုအကုန်လုံးကကြတော့ Gryffindor House ကနေပြီးတော့အဲ့ထဲမှာအဲ့အကြောင်းမှာဆိုလို့ house တွေခွဲထားရှိရလေဒီ Harry Potter ကြည့်ဘူးရဲဆိုရင်ကြည့်ဘူးတဲ့သူဆိုလို့ရှိရင်သိမယ်ပေါ့နော်ဆိုတော့အဲ့ Wesley မိသားစုက Gryffindor House ကပေါ့နော်ဆိုတော့ဒီသူ့ရဲ့ theme ကိုကြတော့ Gryffindor ရဲ့ဒီ muffler ပုံစံမျိုးလေးနဲ့လုပ်ထားတယ်ပြီးတော့ဒီ animation ကကြတော့လေဒီ snitch လေးပါတယ်ပြီးတော့အရန်လှရလို့ကျွန်တော်ထင်တယ်ကျွန်တော်ကကြတော့ဒီ Harry Potter fan ဖြစ်တာလည်းပါတယ်ပြီးတော့ဒီ house တွေထဲမှာဆိုလို့ရှိရင် Gryffindor ကိုကြိုက်တယ်ပေါ့နော်ဆိုတော့အဲ့နဲ့ကျွန်တော်ဒါလေးဝယ်ထားလိုက်တာအဲ့ဒါအောင်မှာကျွန်တော်အဲ့လိုမျိုး Gryffindor ကြိုက်တာမဟုတ်ဘဲနဲ့ပေါ့နော်ဒီဒီတခြားပေါ့နော် Slytherin တို့Hufflepuff တို့အဲ့လိုမျိုးကြိုက်တာမျိုးလည်းရှိရင်လည်းရှိမယ်ပေါ့နော်ဆိုတော့အဲ့ဟာမျိုးတွေအတွက်ကြတော့လေဒီထဲမှာသူကဒီ theme လေးဒီ house လေးမျိုးလုံးရဲ့ theme တွေကိုဝယ်လို့ရတယ်ပေါ့နော်ဆိုကျွန်တော်နမူနာပြလို့ရှိရင်ဒီမှာဒါဆိုလို့ရှိရင်ကျွန်တော်ဝယ်ထားတာကဟို Wesley ဆိုတဲ့ model ကိုဝယ်ထားတာ Gryffindor နဲ့ Gryffindor House ကပေါ့နော်ဆိုအဲ့ theme ကိုဝယ်ထားတာပေါ့အဲ့လို Wesley မဟုတ်ဘဲနဲ့ကျွန်တော်တို့ကိုကဒီ Ravenclaw ကြိုက်တယ်ဆိုလို့ရှိရင်ဒီထဲမှာဘာရွေးဝယ်လို့ရတယ်ဆိုတော့ကျတော့love good ဆိုတာ model လေးရွေးဝယ်လို့ရတယ်love good ဆိုတာကျတော့ Luna love good ကိုပြောတာဟို Harry Potter fan တွေဆိုရင်တော့သိလိမ့်မယ်ပေါ့နော်ဥပမာဒီထဲမှာဆိုလို့ရှိရင်ကျွန်တော်ဒီမှာတွေ့တာ Malfoy ပေါ့နော် Malfoy ကကြတော့Slytherin House ကပေါ့နော်ဆိုMalfoy ဆိုတဲ့ model ဝယ်လို့ရှိရင်သူ့ရဲ့ model မှာဆိုလို့ရှိရင် Slytherin House ရဲ့ muffler လေးပတ်ထားမယ်ပြီးတော့ဒီ animation effect လေးပါမယ်ပေါ့အဲ့လိုလေးလှရပေါ့နော်ဆိုSlytherin ကိုကြိုက်တဲ့သူတွေဆိုလို့ရှိရင်တော့ဒီ model လေးကိုဝယ်လို့ရတယ်လို့မျိုးတခြားပေါ့နော်ဒီHufflepuff ကြိုက်တဲ့သူဆိုလို့ရှိရင် Diggory ဆိုတဲ့ model လေးကိုဝယ်လို့ရတယ် Diggory ကဒီဟို Twilight မင်းသားလေ Twilight မင်းသားအဲ့မင်းသားတရုပ်ဆောင်တဲ့Cedric Diggory ဆိုတဲ့အဲ့နာမည်ကနေပြီးယူထားတာသူက Hufflepuff ကပေါ့နော်ဆိုပြီးရလို့ရှိရင်ဒီသူ့ရဲ့ animation လေးရေးရတာဒီအဲ့လိုမျိုးဗာလဲ spell ဆိုရင်လည်းအဲ့လိုမျိုးပောက်ကွဲပြီးတော့ကျတော့အဲ့လိုပုံစံမျိုးလေးဖြစ်သွားတဲ့ဟာကဒီသူတို့ house ကကျောင်းသားတယောက်မှလည်းရှိဘူးတယ်ပေါ့နော်ဆိုတော့အဲ့ဒါလေးကလည်းချစ်စရာကောင်းတယ်လို့ကျွန်တော်ထင်တယ်ဆိုတော့ဒီဟာလေးတွေကဒီဝယ်မယ်ဆိုလို့ရှိရင်လည်းဈေးလည်းအရင်မကြည့်ဘူးပေါ့နော်ဟို2000ဝန်းကျင်လောက်မှပဲရှိမယ်အလွန်ဆုံးမှလေ2000ခွဲအဲ့လောက်ဝန်းကျင်မှပဲရှိမှာဆိုတော့ကျတော့ဝယ်ပြောတယ်ပေါ့ခုနကကျွန်တော်ဝယ်ထားတဲ့ဒီ Wesley ကတော့နည်းနည်းဈေးမြောက်သွားပြီ2000နဲ့မရတော့3000ကျော်လောက်ဖြစ်သွားမယ်ထင်တယ်ဆိုတော့အဲ့လိုမျိုးဒီဟာလေးတွေကနောက်ပိုင်းမှာတော့ဈေးတက်ဖို့လည်းကျွန်တော်မြင်တယ်ပေါ့နော်အဲ့လိုဆိုတော့ကျတော့ဝယ်ထားခြင်းတဲ့သူတွေဆိုလို့ရှိရင်လည်းဝယ်ထားလို့ရတယ်ဒါကတော့ဒါကျွန်တော်ဝယ်ထားတဲ့အကြောင်းလေးကိုကျွန်တော်သဘောကျလို့ sharing လုပ်ပေးရပါတော့ကျွန်တော်ဒီဟာလေးကိုအရင်သဘောကျတယ်ပြန်တော့တိတ်ရောင်းပြဖို့တော့မရှိဘူးပေါ့နော်ကျွန်တော်နည်းနည်းဟိုနောက်တစ်ချိန်ကျတော့ကျွန်မဒီဟိုပြန်ရောင်းခြင်းဟိုဈေးကောင်းရလို့ရောင်းဖြစ်ရင်တော့လည်းရောင်းဖြစ်မယ်ပေါ့နော်ဒီဟာလေးကတော့အခုကျွန်တော်ကြိုက်လို့ဝယ်ထားတာဖြစ်တဲ့အတွက်ဒီတိုင်းပဲဟို collection နေနဲ့ဝယ်စုထားတဲ့သဘောမျိုးပဲပေါ့နော်ကျွန်တော်မှလေ magic နဲ့ပတ်သက်တဲ့ collection ဆိုလို့ရှိရင်3ခုရှိသွားပြီပထမတစ်ခုကကြတော့ဒီဟိုဟာလေးပေါ့ဒီ twine bear တွေက wizard ဆိုတဲ့ model လေးဒီမှာဆိုရင်ဒီမှာကြည့်ဟိုနှစ်ဖူးမှာဒီlightning ပုံစံမျိုးလေးပါတယ်ပေါ့နော်အဲ့ဒါလည်း Harry Potter theme ပဲဒီအရုပ်ကလေးက Harry Potter ရဲ့အရုပ်ပုံစံမျိုးလုပ်ထားတာဆိုတော့ဒီဟာလေးကိုလည်းကျွန်တော်အရင်ကြိုက်တယ်ဒီဟာလေးကကျွန်တော်ဟိုတနေ့တော့တောင်းပါပဲ channel ထဲမှာဒါလေးကိုဘယ်လောက်ကျွန်တော်ဝယ်တော့9000ခွဲနဲ့ဝယ်ထားတာပေါ့ဘယ်လောက်တန်သွားပြီလို့ထင်လဲပေါ့နော်အဲ့ဒါမှခံမှန်းခိုင်းထားသေးတယ်တချို့ကကြလဲ3သိန်းပေါ့တချို့ကြလဲ9000ခွဲပေါ့တချို့ကလဲ2သိန်း3သိန်း4သိန်းအဲ့လိုမျိုးအများကြီးမှန်တာရှိတယ်အဲ့ဆိုကျွန်တော်ခံမှန်းကြည့်ရတဲ့လောက်ကတော့ဒီရုပ်လေးကလောစင်မှာဆိုလို့ရှိရင်3သိန်းဝန်းကျင်တောင်ကတ်နေပြီပေါ့နော်2သိန်း8000
3သိန်းအဲ့ဝင်းကျင်ပေါ့2သိန်းခွဲနဲ့အထက်ပေါ့အဲ့လောက်မှတန်နေပြီဖြစ်တယ်ပေါ့နော်ကျွန်တော်ပြန်ရောင်းမယ်ဆိုလို့ရှိရင်အဲ့လောက်ရမှာဖြစ်တယ်ဒါတစ်ခုပေါ့နော်အခုခုနကကျွန်တော်ပြောတဲ့ဒီ Wesley ဆိုတာလေးကတစ်ခုပေါ့ပြီးကြလို့ရှိရင်ကျွန်တော်နောက်ထပ်လို့တခြားStar Notebook ထဲကနေပြီးတော့ကျတော့ဒီGreen Mall ဆိုတဲ့ model လေးလည်းဝယ်ထားသေးတယ်အဲ့ဟာကျတော့ကျွန်တော်ဒီ fragment မှာတင်ပြီးရောင်းထားပါတော့ဆိုတော့ fragment မှာတော့ကျွန်တော်တို့ဈေးကောင်းကောင်းနဲ့45 ton နဲ့အဲ့လိုဈေးဆိုပြီးရောင်းထားဝယ်ရတဲ့သူတော့မရှိသေးဘူးဒါပေမဲ့ကိစ္စမရှိဘူးကျွန်တော်ဒီတိုင်းပဲ collection အနေနဲ့ဝယ်စုထားတာဖြစ်ပြီးတော့ကျတော့မဝယ်လဲကိစ္စမရှိဘူးပေါ့နော်ဒီတိုင်းပဲတက်ဒီ Harry Potter theme လေးတွေတို့တချို့ကိုကြိုက်တဲ့ဟာလေးတွေဆိုရင်ဝယ်စုထားတယ်ကြိုက်ဈေးပေးပြီးလာပြီးတော့ဝယ်တယ်ဆိုလို့ရှိရင်တော့ရောင်းပေးလိုက်တယ်ပေါ့အဲ့လိုသဘောမျိုးပဲဆိုတော့တိတ်ပြီးတော့ဒီဟာကြီးကိုစီးပွားရေးအနေနဲ့လောက်တာမဟုတ်တဲ့အတွက်တော့တိတ်ပြီးတော့အယောင်းဝယ်မဖြစ်လဲကိစ္စတော့မရှိဘူးပေါ့နော်ဆိုအဲ့ဒါကျွန်တော်ပြောချင်တဲ့ဟာတော်ကီဖုတ်တာပြီးသွားပြီပြီးကြလို့ရှိရင်ကျွန်တော်အခုပြောမယ့် features ကကြတော့ကျွန်တော်တို့ဒီကျွန်တော်တို့ဝယ်ထားတဲ့ items တွေပေါ့နော်ဥပမာကျွန်တော်ဒီdesk calendar တွေက gold pink ဆိုတဲ့ model လေးကိုကျွန်တော်ပြန်ပြီးရောင်းချင်တယ်ပေါ့ရောင်းချင်တယ်ဆိုလို့ရှိရင်ခုနကကျွန်တော်ပြောသလို market မှာတင်ပြီးရောင်းလို့လည်းရတယ်လို့3မျိုးရှိမှာပေါ့နော်အကြံအဖြစ်ပေါ့ပထမတစ်မျိုးကကြတော့ကျွန်တော်တို့ဒီ local to local ရောင်းတာပေါ့ကျွန်တော်စီကိုဒီဟာလေးလိုချင်လို့ဆိုပြီးလာဝယ်ရဲဆိုရင်ကျွန်တော်ကဥပမာ1000ခွဲဆို1000ခွဲလို့ဆိုလိုက်မယ်အဲ့ဒါအောင်မှ तू ကလည်း1000ခွဲပေးနိုင်တယ်ကိုကလည်း1000ခွဲရရင်ရောင်းမယ်ဟေ့ဆိုအဲ့မျိုးသိရမလားဝယ်ချင်တဲ့သူနဲ့ရောင်းချင်တဲ့သူနဲ့တွေ့တော့ပြီဆိုရင်ရောင်းဝယ်ဖြစ်သွားပြီအမြန်မာငွေ1000ခွဲနဲ့ရောင်းလိုက်ရုံပဲဒီကနေ transfer ကိုနှိပ်ပြီးရောင်းလိုက်လို့ရတယ်ဆိုအဲ့ဒါတစ်ခုနောက်တစ်ခုကကျတော့ market မှာတင်ပြီးရောင်းတာ market မှာကျတော့ကျွန်တော်တို့ကဒီမြန်မာငွေနဲ့ရောင်းလို့မရဘူးအဲ့တော့ton ဆိုတဲ့ဒီ cryptocurrency တမျိုးနဲ့ရောင်းရတယ်ဆိုတော့အဲ့မှာကိုကြိုက်တဲ့ဈေးပေါ့နော်ကိုကဒါကို 1.5 ton ဖြစ်ဖြစ်2 ton ဖြစ်ဖြစ်ကိုကြိုက်ဈေးခေါ်ပြီးတော့ရောင်းလို့ရတယ်အဲ့မှာတင်ထားလိုက်ပေါ့နော်ဒါအရောင်းပြကမ်းမှာတွားပြီးတော့တင်ထားလိုက်တဲ့သဘောပဲအဲ့မှာနေတိုင်းအဲ့ထဲ website ထဲကိုဝင်ကြည့်ပြီးတော့ကျတော့ဝယ်နေတဲ့သူတွေရှိတယ်ဆိုတော့သူကကိုယ့်ရဲ့ model ကိုကြိုက်တယ်ဆိုရင်ကိုစိုးထားတဲ့ဈေးကိုကြိုက်တယ်ဆိုရင်သူဝယ်သွားလိမ့်မယ်ဝယ်သွားလို့ရှိရင်သူ့ရဲ့ပတ်ဆက်ကကိုယ့်ရဲ့အကောင့်ထဲကိုရောက်လာမှာဖြစ်တယ်ပေါ့နော်အဲဆိုတွန်အနေနဲ့ရမှာဖြစ်ပြီးတော့တွန်ကိုမှနောက်မှရောင်းငွေပြန်ပြောင်းခြင်းပြောင်းဒါမှမဟုတ်ဒီတခြား product တစ်ခုထပ်ဝယ်ဖို့သုံးခြင်းသုံးပေါ့နော်အဲဒါကိုကြိုက်တယ်လို့သုံးလို့ရတယ်ဆိုတော့အဲ့ဒါတနည်းပေါ့တတိယနည်းကကြတော့ကျွန်တော်တို့ဒီမှာ star နဲ့ပြန်အောင်တာပေါ့ star နဲ့ပြန်အောင်တာဆိုလို့ရှိရင်ကျွန်တော်ဒါကိုနှိပ်လိုက်နော်ဒါနောက်ဆုံး update ဟိုမြင့်ထားတဲ့သူတွေမှာပဲသုံးလို့ရမှာ update မမြင့်ရသေးဘူးဆိုရင်တော့ဒီလိုမျိုးကျွန်တော်အခုပြထားသလိုမျိုးပေါ်မှာမဟုတ်ဘူးဆိုဒါအခုကျွန်တော်နမူနာရောင်းပြပဲပေါ့နော်ဒါလေးကတော့ဟို star 200လောက်တန်မှာပေါ့200လောက်တန်တယ်ဆိုရင်ကျွန်တော်ကတော့ပို့လို့မဝယ်တဲ့ကိစ္စမရှိဘူးဆိုတော့လေ250လောက်နဲ့ရောင်းလိုက်မယ်ဆို250ရောင်းမယ်ဆိုလို့ရှိရင်ကိုရမယ့်ပတ်ဆက်ကဟို star ကပေါ့နော်ဘယ်လောက်လဲဆိုတာသူအောက်မှာပြပြီးတယ်ကျွန်တော်250နဲ့ရောင်းလို့ရှိရင်ကျွန်တော်ရမှာ200ပဲရမှာပေါ့နော်ရောင်းတာတော့250နဲ့အဲ့50ကပဲရောက်သွားအောင်ဆိုတော့ Telegram ကိုပေးရတာပေါ့နော် Telegram platform ကနေပြီးတော့ကျွန်တော်တုံးပြီးတော့ရောင်းတာဖြစ်တဲ့အတွက် Telegram အဲ့ဟာကိုသူခါချင်းဝင်နေနဲ့ယူတာပေါ့ဆိုတော့ဒီမှာ sell for 250ဆိုတာကိုနှိပ်လိုက်လို့ရှိရင်ဒါကျွန်တော်တို့ကlist လုပ်တယ်လို့ခေါ်တယ်ပေါ့နော်ကျွန်တော်တို့ဒီအခေါ်ပေါ်ဆိုလို့ရှိရင်တော့အဲ့လို list လုပ်လိုက်ပြီဆိုလို့ရှိရင်ဒါ market ပေါ်တက်သွားပြီအမှဒီဟာကကျွန်တော်တို့ကျွန်တော်တို့ရဲ့ wall တွေကိုဝင်ပြီးကြည့်ပြီးတော့မှကျွန်တော်ဒီမှာဆိုလို့ရှိရင်900နဲ့2025ဆိုတဲ့ဟာလေးကို900နဲ့ရောင်းထားတယ်ဒီမှာဆိုလို့ရှိရင်ဒီ desk calendar လေးကို250နဲ့ရောင်းထားတယ်ရောင်းထားလို့ကျွန်တော်ဟာလေးကိုကြိုက်တယ်ဆိုလို့ရှိရင်ကျွန်တော်ကိုလာပြီးစကားပြောနေကြမလို့ကိုယ့်ကို star 250ဝယ်ဖြည့်ပြီးတော့ကျွန်တော်ဒီဟာလေးကိုဒီမှာ purchase ဆိုတာလေးနှိပ်လိုက်လို့ရှိရင်အဲ့ဟာလေးကချက်ချင်းပဲကျွန်တော်ရဲ့ account ထဲကနေပြီးတော့သူ့ရဲ့ account ထဲကိုရောက်သွားမှာဖြစ်ပြီးတော့အဲ့ဝယ်တဲ့သူရဲ့အမည်ပေါက်ဖြစ်သွားမှာဆိုတော့အဲ့လောက်ရှင်းတယ်ပေါ့နော်ဒါကတော့ဒါကျွန်တော်ကရောင်းနေဆိုတာတိလို့ကျွန်တော်ရဲ့ account ထဲကိုဝင်ကြည့်လို့သဘောကျလို့ကြုံလို့ဝယ်လိုက်တဲ့သဘောပဲအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီရွေချက်ရှိပေါ့နော်ကိုကဒီ model တွေအများကြီးတွေကနေပြီးတော့ရွေးပြီးတော့ဝယ်ချင်တာပါညာပေါ့အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်ဒီgift ပေးတဲ့ထဲကိုသွားလိုက်ပေါ့နော်ဒီမှာကျွန်တော်ပြန်ပြမယ်နော်မြန်သွားမှတော့လို့send and gift ဆိုတာရှိတယ်အဲ့ထဲမှာကျွန်တော်တို့ကိုယ့်အတွက်ကိုဝယ်မယ်ဆိုလို့ရှိရင်တော့ buy for yourself ပေါ့နော်အဲ့ဒါလေးနှိပ်ပြီးတော့နှိပ်လိုက်ပေါ့နော်နှိပ်ပြီးလို့ရှိရင်ဒီမှာ resale ဆိုတဲ့အကန့်ထဲကိုသွားလိုက် resale ဆိုတဲ့အကန့်ထဲမှာကျွန်တော်ဒီမှာအမှ star လေးတွေမြင်လားမသိဘူးမှာဒီဥလေးဆိုလို့ရှိရင်star 280 plus ဆိုပြီးပေါ်ထားတယ်အဲ့ star 280ဆိုတာဒီဥကိုပဲ280နဲ့ရမယ်လို့ပြောတာမဟုတ်ဘူးเนาะ280ကလုံးဝအဲ့ခံမှန်းဈေးပေါ့လုံးဝအောက်ခြေဈေးပေါ့အဲ့ထက်များတာတွေပဲရှိမှာဆိုအမှဝင်လို့ရှိရင်ဒီမှာ resale မှာပြန်ရောင်းထားတာဒီ8386ခုရှိတယ်အဲ့ထဲမှာဈေးကလည်းအမျိုးမျိုးပဲအဲ့ဆိုလို့ရှိရင်ခုနကကျွန်တော်ဒီ desk calendar ရောင်းတယ်လို့ပဲအဲ့လိုပဲသူတို့လည်းlist လုပ်ထားတာပေါ့နော်အဲ့ list လုပ်ထားတဲ့ဟာတွေအကောင်လုံးကဒီထဲမှာ
လာပြီးတက်လာမှာအဲ့တော့မှကျွန်တော်ကကျင်းနဲ့ဟိုဒီ market ကဝယ်တာမဟုတ်ဘဲနဲ့ကိုက star တွေပို့နေလို့မလို့ star တွေနဲ့ဝယ်ချင်တယ်ဆိုလို့ရှိရင်ဒီထဲမှာလာဝယ်လို့ရတယ်ဆိုဥမာကျွန်တော်ဒီဟာလေးကိုသဘောကျရဲဆိုလို့ရှိရင်ဒီဟာလေးက star 350နဲ့ဈေးခေါ်ထားတာပေါ့နော်ဆိုဒါလေးကကျွန်တော်သဘောကျရဲ background လေးလည်းသဘောကျရဲ model လေးလည်းသဘောကျရဲဒီထဲမှာပါတဲ့ဒီ symbol လေးလည်းသဘောကျရဲအဲ့ဆိုကျွန်တော်မှလည်း350ရှိရဲဝယ်ခြင်းနဲ့အဲ့ဆိုလို့ရှိရင်ဒီ buy for star 350ဆိုတော့နှိပ်ပြီးဝယ်လိုက်ရင်ရတယ်ဆိုအဲ့ဆိုလို့ရှိရင်ဒီဥလေးကကျွန်တော်စီရောက်လာမှာကျွန်တော်အပိုင်းဖြစ်သွားမှာပေါ့နော်အဲ့လိုမျိုးပဲအဲ့ဒါအောင်မှကျွန်တော်ဒီဟိုပေါ့နော်ဟိုဘယ်လိုပြောမလဲ model အလိုက်ကျွန်တော်တို့ကရွေးခြင်းတယ်ဆိုလို့ရှိရင်ဒီအပေါ် model ဆိုတော့နှိပ်ပြီးတော့ကျတော့ကိုလိုချင်တဲ့ model ကိုရွေးလို့ရတယ်ဥမာဒါဆိုလို့ရှိရင်ဒီမှာရွေးပြီးတော့ကျတော့ဒီကိုကြိုက်ရဈေးပေါ့နော်ကိုကြိုက်ရ background အဲ့ဒါကိုတခြားရွေးပြီးတော့ဝယ်လို့ရတယ်ဆိုတော့ကျွန်တော်တို့ခုနက list လုပ်ပြီးကျွန်တော်တို့ရဲ့ profile တွေကနေတင်ရောင်းလိုက်တဲ့ဟာတွေကလည်းဒီထဲကိုရောက်သွားမှာပဲဆိုတော့ကျတော့အဲ့လူကဝယ်ခြင်းတဲ့သူကပေါ့နော်ဝယ်ခြင်းတဲ့သူကကျွန်တော်ကိုတိလို့လာဝယ်ရတော့မဟုတ်ဘူးဒီထဲကနေပြီးတော့ရွေးပြီးလာဝယ်လိုက်လို့ရှိရင်လည်းသူနဲ့ကျွန်တော်နဲ့အယောင်းဝယ်ဖြစ်သွားမှာပဲဆိုတော့ဘာကောင်းသွားလဲဆိုတော့ကျွန်တော်တို့ကဒီမှာဒီ resale ဆိုတဲ့ feature လေးပေါ်လာတဲ့အတွက်ကျွန်တော်တို့ကဒီ market မှာမတင်တတ်တဲ့သူတွေဒါမှမဟုတ်လေသိရမလားဒီတိုင်းပဲအပျော်ဒီပြန်ပြီးတော့ကျတော့ star နဲ့ပဲပြန်ရောင်းခြင်းတဲ့သူတွေအဲ့လိုမျိုးဆိုလို့ရှိရင်တော့ကိုယ့်ဟာကိုဒီခုနကျွန်တော်ပြထားတဲ့နီလန်အတိုင်းပဲကိုကြိုက်ရဈေးခေါ်ပြီးတော့ star သတ်မှတ်ပြီးတော့ကျွန်တော် list လုပ်လိုက်လို့ရှိရင်ရပြီဆိုအဲ့ထဲမှာကျွန်တော်ဟိုတလောကပြောထားရှိရပါတော့ဗာလဲဟိုဒီ backdrop ပေါ့နော် background အမဲအောင်လေးဆိုလို့ရှိရင်ဈေးပိုကောင်းနေပါညာဆိုတာလေဆိုဒီမှာဆိုလို့ရှိရင်ဒီ twine beer မှာအနည်းဆုံးဈေးက3800ပေါ့အဲ့3800 3900အဲ့လောက်4000အဲ့လောက်ကနေပြီးဒါကကျတော့ random background တွေပေါ့နော်အမဲအောင်မဟုတ်ဘူးအဲ့ဒါအောင်မှာ background အမဲဆိုလို့ရှိရင်ကျွန်တော်တို့ဈေးဘလောက်ပေါက်နေလဲဆိုတော့တစ်ချက်ကြည့်ကြည့်ပါမယ်နော် background အမဲကိုကျွန်တော်ကြည့်လိုက်ပြီဆိုလို့ရှိရင်အကုန်လုံးကတောင်းကနန်းကနေမစင်ဘူးမြင်လားဒီအရုပ်ပဲbackground မင်းกว่าတာဆိုတော့ background အမဲလေးဆိုလို့ရှိရင်ကြည့်ရလဲပို့ပြီးတော့ကောင်းတယ်solid color ဖြစ်တယ်ပေါ့နော်ဒီမှာ black background ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒါ3000ခွဲ star 3000ခွဲ star တသိန်းပေါ့နော်အဲ့လိုမျိုးတွေကိုရှိရဈေးရလေအဲ့ဆို background ကိုကနောက်တစ်ခါဖောက်ဝယ်ပြီးဖောက်မယ်လို့စဉ်းစားထားလို့ရှိရင် background အမဲလေးရရဆိုရင်အဲ့လိုတန်းပြီးမထုံးနဲ့ပေါ့နော်အစတော့ကျွန်တော်လည်းမသိဘူးဒီတိုင်းပဲကိုလည်းဝယ်ရင်ရောင်းရင်လေ့လာရင်အဲ့လိုပုံစံမျိုးနဲ့ပဲဒီတိုင်းပဲအပြော်ဝယ်တာပဲbackground အမဲရလာလို့ပျော်ရကောင်းမှလည်းမသိဘူးသိရမလားဒီအဲ့လိုမျိုးတိတ်ပြီးတော့ knowledge လည်းတိတ်မရှိဘူးပေါ့နော်အဲ့ဆိုအခုနောက်ပိုင်းဆိုလို့ရှိရင်တော့ဒီလိုမျိုးကျွန်တော်တို့လိုမျိုးပြောပြရတဲ့သူတွေလည်းရှိပြီးအဲ့လိုမျိုးဟိုဝင်ဆွေးနွေးပေးရတဲ့သူတွေကျွန်တော်တို့ထပ်ပိုသိရတဲ့သူတွေလည်းအများကြီးရှိရပေါ့နော်ဆိုတော့အဲ့လိုမျိုးတယောက်နဲ့တယောက်အဲ့လို knowledge sharing ပုံစံမျိုးလေးတွေပြောတာမျိုးလေးနားထောင်ရင်းနဲ့လည်းလမ်းလို့ရတယ်တယောက်နဲ့တယောက်တင်ယူလို့လည်းရတယ်ပေါ့နော်စကားပြောရင်းနဲ့ဒီတိုင်းပဲကျွန်တော်မှာ group ရှိရပေါ့နော်အဲ့ group ထဲမှာတစ်ခါကြာကျွန်တော်မသိတဲ့ဟာတွေတောင်သူတို့ပြောကြရမျိုးရှိရပေါ့နော်ဆိုအဲ့ဆိုလို့ရှိရင်ကျွန်တော်ကလည်းသူတို့စီကပြန်ပြီးတော့တင်ယူရတာမျိုးရှိရပေါ့နော်ဆိုအဲ့လိုမျိုးလုံရင်းနဲ့ပဲဒီတိုင်းပဲအပျော်လောက်တာမျိုးလဲဖြစ်နိုင်တယ်လို့ဒီကိုဝါသနာကြီးကအပျော်ဒီဟာလေးတွေဝယ်ရတာဟိုသဘောကျလို့မလို့ဝယ်စုချင်တာဥပမာကျွန်တော်ဆိုလို့ရှိရင်ဒီခုနကကျွန်တော်ရဲ့ gift လေးတွေကကျွန်တော်အပျော်လောက်တာများတယ်ပေါ့နော်ဟိုလိုမျိုးဟိုစီးပွားရေးအရာဖြစ်ပါစီတော့ဆိုပြီးတော့လောက်တာမျိုးတော့လည်းမဟုတ်ဘူးပေါ့နော်ဒါလေးဆိုလို့ရှိရင်ကျွန်တော်သဘောကျလို့ဝယ်ထားတာပေါ့ဆိုအဲ့လိုမျိုးစီးပွားရေးရမဟုတ်ပဲလှုပ်ချင်တာရှိတယ်လို့စီးပွားရေးရလှုပ်ချင်တဲ့သူလည်းရှိတယ်ပေါ့နော်ဆိုတော့ဘာပဲဖြစ်ဖြစ်ကျွန်တော်တီးတဲ့လောက်ကလေးကိုဒီလိုမျိုး content လေးလုပ်ပြီး share ပေးတယ်ကျွန်တော် group ထဲမှာလည်းဝင် join ထားလို့ရတယ်ဝယ်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်စီမှာ ton တွေပါလာဝယ်လို့ရတယ်ပေါ့နော် ton လည်းရတယ် star လည်းရတယ်ဒီလို gift လေးတွေပါညာဝယ်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်မှရှိရဟာဆိုရင်ဈေးမေးပြီးတော့ဝယ်လို့ရတယ်လို့ကျွန်တော်မှမရှိရဟာဆိုလို့ရှိရင်လည်းဒါလေးဆိုရင်တော့ဘယ်လောက်ရှိမလဲပေါ့နော်ကျွန်တော်ဝယ်ချင်တယ်ဆိုလို့ရှိရင်ဒီ price range အတွင်းကနေပြီးတော့ဝယ်လို့ရနိုင်မလားပါညာမေးပြီးတော့ကျွန်တော်ဝယ်လို့လည်းရပါတယ်